ကျွန်တော်တို့ GIS နဲ့ပတ်သက်တဲ့ဟာလေးဆိုကျွန်တော်တို့ဒီနေ့စတယ်เนาะ GIS ဆိုတာဘာလဲဆိုတော့ what is GIS ပေါ့ GIS ဆိုတာက a Geographic Information System เนาะသဘာဝဘူမိချက်လက်တွေကိုကျွန်တော်တို့သတင်းချက်လက်တွေအဲ့ဒီစဲကိုဖွဲ့စည်းထားတာပေါ့เนาะ GIS အဲ့လိုမျိုးမှတ်ထားလိုက်မယ်အဲ့တော့ကျွန်တော်တို့ကအရှိကြီးဖွဲ့ချင်တော့စောက်တရှိရပေါ့เนาะအဲ့ကျွန်တော်အရှိကြီးမပြောတော့ဘူးအဲ့တော့ဒီ GIS မှာကျွန်တော်တို့အဓိကအလုပ်လုပ်မဲ့ဟာလေးတွေဟာဒီမှာကျွန်တော်တို့ point တွေ line တွေ area တွေအဲ့တော့မှတ်ထားမဲ့အချက်ကနှစ်ခုပဲပေါ့နော်တူတူတော့အဲ့တော့ပထမတစ်ခုက vector နောက်တစ်ခုက raster နော် vector raster ဒီ vector တွေမှာမှနောက်တစ်ဘာထပ်ပါမလဲကျွန်တော်တို့က elevation တွေပါမယ်ပေါ့နော် digital elevation တွေအဲ့တော့ဒါမဲ့ပြောချင်တာကအဓိကအလုပ်လုပ်တာဒီကျွန်တော်တို့ vector တွေ raster တွေနဲ့ပေါ့နော်ဒီ point တွေ line တွေ area feature တွေကျွန်တော်တို့ဒီပေါ့နော်အဲ့ဒါကိုအဓိကအခြေခံဒါတော့ဒါနဲ့စလုပ်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ vector ဆိုတာကကျွန်တော်တို့ဘယ်လိုနားလည်ထားလဲဆိုရင် vector ဆိုတာကကျွန်တော်တို့ point object ကိုနေတော့တွေ့နေ line တွေเนาะ line ဆို line အရှင်တွေပေါ့နော် line တွေ point တွေကျွန်တော် area တွေဆွဲလိုက်တယ်အဲ့ area တွေကိုကျွန်တော်တို့ပြန်ပြီးတော့editing တွေပြန်လုပ်မယ် attribute တွေပြန်ထည့်မယ်เนาะအစပေါ့သူရဲ့ပေါ်ညွှန်းမယ်ပေါ့နော် raster ဆိုတာကြတော့ကျွန်တော်တို့ဖန်တီးထားတဲ့ point တွေ line တွေ area တွေအဲ့ဒီဟာတွေအကုန်လုံးကိုကျွန်တော်တို့ raster တော့ပြည့်စဲပေါ့နော်ဒီ image အနေနဲ့ကျွန်တော်တို့ကပြန်နေပြီးတော့ပြန်ကြည့်လိုက်တာပေါ့နော်အဲ့ဒါ raster နဲ့ vector နဲ့ကျွန်တော်တို့တကယ်ကျွန်တော် mapping လုပ်တဲ့အခါမှာကျွန်တော်တို့ vector နဲ့ raster ဒီက formally ဒီမှာကျွန်တော်တို့ဒီကသွားတယ်ပေါ့နော် vector သွားမလား raster သွားမလားကိုလိုချင်တဲ့ပုံမူတည်သွားတယ်ဒါမှမဟုတ် GIS မှာကျွန်တော် creation လုပ်တဲ့အခါမှာကျွန်တော် vector နဲ့ raster ဆိုတော့꿰ပြရမယ် vector ဆိုတာက point တွေ line တွေ area တွေဆွဲတာကျွန်တော်တို့ AutoCAD object မှာဆွဲသလိုပဲ line တွေရှိမယ်ပေါ့နော် rectangle တွေအဲ့လိုမျိုးຢာတွေတော့ line တွေ point တွေ elevation တွေပါမယ် contour line တွေပါအဓိကအဲ့ဒါတွေ vector လို့ခေါ်တယ်ကျွန်တော် raster ဆိုတော့အဲ့ဒီကောင်တွေအကုန်လုံးကို image တစ်ပုံပဲအမြင်နဲ့ပဲကျွန်တော်မှတ်ထားလိုက်မယ်နော်အဲ့လိုကျွန်တော် raster image လို့ခေါ်တယ်အဲ့တော့ကျွန်တော်ဒီရော GIS ဆိုတာတော့ဒီတူတော့ကျွန်တော်တို့ကဘယ်သူရဲ့ level ရှိတယ်ကျွန်တော်သူ့ရဲ့ fee ဘယ်လို who use GIS ပေါ့နော် GIS ကိုကျွန်တော်တို့ဘယ်လိုဒီမှာသုံးလဲဆိုရင်အဲ့ကျွန်တော်တို့မျိုး fee မျိုးမှာကျွန်တော်တို့ရှိတယ်ကျွန်တော်တို့ education health insurance public safety petrol ရေနံအများ retail transportation အစရှိရပါတော့နော် insurance တွေရှိတယ်insurance ဆိုတာနေရာမှာဘယ်လိုသုံးလဲဆိုရင်ကျွန်တော် insurance တွေမှာဆိုရင်ကျွန်တော်တို့ဥပမာတဘာဝဘင်းတွေဟလာတိုက်ခတ်လို့ဖြစ်ပြီးဆုံးရှုံးမှုတွေမှာဆိုရင်အဲ့တော့ဒီလို insurance company ကနေပြီးတော့မှဒီဟာတွေပေါ့နော် mapping တို့သုံးပြီးတော့မှ base ခံတာရှိရပါတော့အဲ့တော့ဒီကောင်ကို education မသုံးမလား health သုံးမလားအများကြီး sustainable သုံးမလား electric နဲ့ gas တွေသုံးမလားရေလာရေ water နဲ့ သုံးမလားအဲ့ကျွန်တော် insurance တခုကျွန်တော်နှိပ်ကြည့်မယ်နော် insurance မှာသုံးကြည့်မယ်နှိပ်ကြည့်လိုက်မယ်အဲ့တော့ဒါ insurance နဲ့ပတ်သက်လာတဲ့အခါမှာဒါ insurance fee ပေါ့နော်ဒီလို level တွေမှာအစုံသုံးလာတယ်ဆိုပြောချင်တာနော်အစုံသုံးလာတဲ့အခါမှာအဓိက basic fee creation လုပ်တဲ့အခါမှာဒီ point တွေ line တွေ area တွေနော်ဒါတွေကိုကျွန်တော်တို့က code တွေ review ထည့်ပဲနော်မကတူဟာတွေလုပ်တယ်အဲ့တော့ဒီမှာဆိုရင်သူကဒီမှာပုံလေးပြထားတာပေါ့နော်ဒီပုံကတော့ဒါကတော့သူကဒီ area မှာဒီ area တခုမှရှိတယ်ဒီအောက်မှာပေါ့နော်ဒီအဝါရောင်လေးပြထားတယ်ဒါတွေက point လေးတွေသူဖော်ပြထားတာ location တွေရှိမယ်အဲ့ဒါမှကျွန်တော်တို့တချို့ကိုတွေပါတယ်ဆိုရင်ကျွန်တော်တို့ဒီမှာနော်ဒါသူ့ရဲ့ဖြစ်တဲ့ zone လေးတွေကိုကျွန်တော်တို့ကဒီ GIS map မှာကျွန်တော်က showcase ပြထားတယ်ပေါ့နော်ပြီးတော့ကျတော့ဒီမှာပေါ့နော်ဒီအောက်မှာပုံလေးရှိရဆိုရင်နော်ဒီမှာဆိုရင်နော်ဒါမှမဟုတ်ဟိုဟာဖြစ်မယ်ပေါ့နော်ဒီ insurance တွေမှာလုပ်ငန်းတွေမှာသုံးနေတာတွေမှာတော့ BN တွေရှိမယ်ဆိုရင်လည်းအဲ့ပုံမူတည်ပြီးတော့မှာတဲ့နော်ဒီ mapping တွေကိုကျွန်တော်တို့ကလုပ်ပြီးတော့တဘာဝမှာသုံးတဲ့ BN တွေ insurance တွေမှာကျွန်တော်တို့ကစောင့်ကြည့်တယ်ပေါ့နော် analyze လုပ်တယ်ဘယ်နေရာဘယ်လိုဖြစ်မလဲနော်အဲ့လိုမျိုးလေးတွေပေါ့နော်အဲ့ဒါပါပဲနော်အဲ့တော့အဓိကထူးထူးမို့ GIS ဆိုတွေကတော့ကျွန်တော်တို့ကတကယ်ဒီသဘော BN တွေအတွက်ဟလာချိုးတင်ခံမှန်းလို့ရမယ့်နေရာဂျိုတင်ပြီး analyze လုပ်တဲ့ data mapping data တွေပေါ့နော်အဲ့ဒါမှအများကြီးရှိနေပါတယ်သူသုံးတဲ့ fee အများကြီးရှိရပါတော့အဲ့တော့ကျွန်တော်တို့ဒီမှာ transportation ကိုတစ်ချက်နှိပ်ကြည့်မယ် transportation နော်ဒါ
transportation တွေမှာဆိုရင်ကျွန်တော်တွေက road တွေကို network ချိန်တယ်ပေါ့သွားလုပ်ငန်းတွေကျွန်တော်အသုံးပြုပဲပေါ့နော် road network တွေကျွန်တော်ချိန်မယ်နော်ဘယ်နော်ဒီ GPS တွေနဲ့ system အဲ့လိုချိန်ပြီးကျွန်တော်လုပ်မယ်နော်အဲ့လိုမျိုးလေးတွေပေါ့နော်အဲ့တော့ပြောတာတော့ဒီ GIS ဆိုတဲ့ technology ကတော့တကယ်ကိုပေါ့နော်ကျွန်တော်တကယ် business လုပ်ငန်းတွေရောတခြား fee မျိုးရောသွားဘေးရနေရောပညာရေးပိုင်းဆိုင်ရာတွေရော government project တွေမှာရော forest တွေရောအကုန်ပေါ့နော်ကျွန်တော်နောက်ပိုင်းမှာကျွန်တော်အသုံးဝင်နေကျွန်တော်အခုတော့တခြားသီးမှာလုံးဝသုံးနေပြီပေါ့နော်ဒီမြန်မာပြည်မှာတော့တည်ရတိုင်းပဲတွင်နေကြတော့တိတ်မရှိသေးဘူးသုံးတော့နဲ့တိတ်တွင်ကြမရှိသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒါဆိုရင်အဲ့ချို့ GIS တွေကျွန်တော်တို့ယူနေဆိုရင်ကျွန်တော်ဗမာယူလို့ရတယ်ဆိုရင်ဒီမီမူပေါ့နော် MIMU ဆိုတဲ့ဒီ MIMU ဆိုတဲ့ဒီ website တွေကိုကျွန်တော်တို့သွားလိုက်ပေါ်ရင်ကျွန်တော်တို့ဒီမှာနော် data တွေအများကြီးကျွန်တော်တို့ယူလို့ရတယ်ပေါ့နော် MIMU ဆိုတဲ့ data ထဲမှာကျွန်တော်ယူလို့ရတယ်လေ့လာလို့လည်းရတယ်ဒီ MIMU မြန်မာ information management unit မီမူပေါ့ဒီကနေပြီးတော့မှလည်းသူကတင်ပေးထားတယ်ပေါ့နော်ဒီမှာလည်းဝင်လျောက်လေ့လာလို့လည်းရပါတယ်အဲ့တော့စပြီးလေ့လာမယ်ဆိုတော့GIS ကပေါ့နော်ဒီလိုလေးဒီမှာပေါ့နော်လိုချင်တဲ့မှတ်တွေတောင်းဆိုရင်အများကြီးရှိရပေါ့နော် Okay အဲ့တော့ဒီပြောချင်တဲ့အကြောင်းကတော့ထွေထွေတော့မဟုတ်ပါဘူးအဲ့တော့ဒီ GIS ဆိုတာဗာလဲပေါ့နော် Geographic Information System ဒီမှာအဓိကကျွန်တော်တို့တွေက Vector raster ကိုအဓိကလုပ်ပြီးအခြေခံပြီးရေးဆွဲကြရတယ်ပေါ့နော်ပြီးတဲ့အခါမှာကိုလိုရဲ့ fee မှာလိုတလို့ကျွန်တော်တို့ကပြန်ပြီးတော့အသုံးချပါတယ်အဲ့ဒါလေးကျွန်တော်တို့သိထားလိုက်ရပါပြီ Okay အဲ့ဒါဆိုတော့ကျေးဇူးတင်ပါတယ်